မြောက်ကိုရီးယားအကစားဖွဲ့တွေပါဝင်ရှင်မြန်ကစားမဲ့ပျုံချန်းဆောင်ရာဒီအိုလံပစ်အကစားပြိုင်ပွဲတွေကိုတည်တင်းပတ်တဲ့တောင်ကိုရီးယားနိုင်ငံမှစတင်မှာဖြစ်သလိုဒီပွဲကြောင့်မြောက်ကိုရီးယားရဲ့နျူကလ িয়ার နဲ့ဒုံးကျည်ဆန်တမ်းမှုတွေလည်းယာယီရန်နာသွားစေပါတယ်။ညင်ညင်ကြကြနဲ့အခုလိုတိုးတက်လာတဲ့ချင်းနေဟာအင်ရှင်တောင်ကိုရီးယားအတွက်တော့ကိုရီးယားကျွန်းဆွယ်နျူကလ িয়ার ပြဿနာကိုငြိမ်းချမ်းတဲ့အနေနဲ့ပုံမထိတွေ့ကန်တွေနိုင်ဖို့အထောက်အကူဖြစ်စေပါတယ်။ဒါပေမဲ့အမေရိကန်ပြည်ထောင်စုကတော့မြောက်ကိုရီးယားဟာသူ့အပေါ်စီးပွားရေးတန်ခါပိတ်ဆို့မှုတွေကိုနိုင်ငံတကာကတိုးမြှင့်ချမှတ်ဖို့ကြိုးစားနေတာတွေအယောကျသွားအောင်အခုလိုလောက်ဆောင်နေတာလို့ယူဆပြီးအကောင်မမြင်လာပါဘူး။ဆိုမျိုးတော့ကနေ POA သတင်းထောက် Brian Baden ပေးပို့တဲ့သတင်းကိုတော့ Mark Computer ကတင်ပြပေးပါမယ်ရှင်။ပျောချန်းဆောင်ရသည့်အိုလံပစ်အားကစားပွဲတော်ဖွင့်ပွဲခမ်းနားမှာတောင်နှင်းမြောက်ကိုရီးယားနှစ်နိုင်ငံဟာညီညွတ်ရေးအထူးအလံတစ်ခုထဲအောက်မှာအတူကြီးတက်ကြမှာပါ။ဒါ့အပြင်အမျိုးသမီးရေခဲပြင်ဟော်ကီအားကစားပြိုင်ပွဲမှာလည်းနှစ်နိုင်ငံပေါင်းပြီးတော့တသင်းနဲ့ရှင်ပြန်ကြမှာဖြစ်ပါတယ်။အလပကေးတွေရဲ့တက်ဖွဲလိုနာမည်ပေးထားတဲ့မြောက်ကိုရီးယားအမျိုးသမီးဘဝအကအဖွဲ့ဟာဆိုရင်လည်းနှစ်နိုင်ငံစလုံးကအားကစားသမားတွေကိုအားပေးဖို့ပြင်ဆင်ထားပြီးဖြစ်ပါတယ်။မြောက်ကိုရီးယားဆမ်ဂျီယွန်တန်ဆုံတီးဝိုင်းနဲ့အတူတခြားအမှုပညာရှင်တွေလည်းဒီအကစားပွဲတော်အတွင်းမှာဖျော်ဖြေမှုတွေကိုလှုပ်သွားမှာပါတောင်ကိုရီးယားသမ္မတမွန်ဂျေအင်အထက်ကတော့ဒီအိုလံပစ်ပွဲတော်မှာကိုရီးယားနိုင်ငံပူးပေါင်းလက်တွဲတာဟာမြောက်ကိုရီးယားနျူကလ িয়ার ရေးကိုညီငင်းချမ်းချမ်းနဲ့ဖြည့်ရှင်းနိုင်ဖို့အတွက်တတ်မှန်ရေးအရာအစပြုဆောင်ရွက်မှုတစ်စိတ်တစ်ပိုင်းပဲဖြစ်ပါတယ်မြောက်ကိုရီးယားကိုနျူကလ িয়ার လက်နက်ဆွန့်လွတ်ရေးဆွေးနွေးလာအောင်လုပ်ရပါမယ်ဒါကကိုရီးယားနှစ်နိုင်ငံဆက်ဆံရေးကိုလည်းတိုးတက်လာစေမှာပါ။အိုလံပစ်ပွဲတော်နဲ့ဆက်ဆက်ပြီးတော့မြောက်ကိုရီးယားနဲ့ထိတွေ့ဖို့သမ္မတမွန်ဂျေအင်ကြိုးစားတဲ့အပေါ်မှာကန့်ကွက်မှုတွေလည်းရှိပါတယ်။အထူးသဖြင့်သမ္မတရွေးချယ် Conservative တွေကတဟဖိနိတဲ့မြောက်ကိုရီးယားကိုတောင်ကိုရီးယားကတစ်ဖက်သက်အလျှော့ပေးနေတာလို့မြင်ကြတာပါ။အမေရိကန်ပြည်ထောင်စုကလည်းအိုလံပစ်ပွဲအတွက်မြောက်ကိုရီးယားကပူးပေါင်းဆောင်ရွက်တာဟာကမ္ဘာကြီးအတွက်ချိန်ချောက်မှုဖြစ်နေတဲ့သူ့ရဲ့ပုံရိပ်ကိုပိုးပြီးတော့အားကောင်းလာအောင်နဲ့သူ့အပေါ်ပြင်းပြင်းထန်ထန်ချမှတ်ထားတဲ့နိုင်ငံတကာဖိအားတွေရော့ချအောင်ကြိုးပမ်းတာလို့ယူဆထားတာပါ I think this is a distraction I think this is doing what North Korea is always တကအယုံပြောင်းတာလို့ယူဆပါတယ်ဒါမျိုးကမြောက်ကိုရီးယားလုပ်နေကြအလုပ်ပါအချင်းတွေကသိပ်ပြီးအကြက်တဲကြုံလာပြီးဆိုရင်ဆွေးနွေးပြောဆိုလာတာပါပဲမြောက်ကိုရီးယားပေါ်ပုံမှန်ပြင်းထန်တဲ့စီးပွားရေးတန်ခတ်မှုတွေချမှတ်ပြီးလူဝဲရင်စီးရေးအရာကင်တွယ်သွားဖို့အထိအမြင့်ဆုံးဖိအားပေးရေးမူဝါဒချမှတ်ဖို့အမေရိကန်သမ္မတဒေါ်နယ်ထရမ့်ကတိုက်တွန်းနေတာပါဒါမဲ့လည်းမြောက်ကိုရီးယားခေါင်းဆောင်ကင်ဂျွန်အွန်ကတော့သူ့ရဲ့နျူကလ িয়ার အစီအစဉ်တွေရပ်ဆိုင်ဖို့ဆွေးနွေးပြောဆိုတာမျိုးကိုလိုလားပုံမရှိပါဘူးသူ့ရဲ့အာခံမှုကိုပြဖို့အတွက်မြောက်ကိုရီးယားဟာအိုလံပစ်ပွဲတော်ဖွင့်ပွဲနေ့မတိုင်ခင်တရက်အလိုမှာစစ်အင်အားပြချိတက်ပွဲတစ်ခုလုပ်လိမ့်မယ်လို့လည်းမျှော်လင့်ရပြီးတော့သူစမ်းသပ်နေတဲ့တာဝဲပစ်ဒုံးကျည်ကိုလည်းဒီပွဲမှာထုတ်ပြနိုင်ခြင်းရှိနေပါတယ်။အိုလံပစ်ပွဲတော်နောက်ပိုင်းညီညာရေးအလားအလာကောင်းလာနိုင်မလားဆိုတဲ့မေးခွန်းကိုတော့သမ္မတဒေါ်နယ်ထရမ့်ကသိပ်မျှော်လင့်မထားတဲ့အကြောင်းပြောပါတယ်to find out how it goes but we think the olympic ဘာဖြစ်လာမလဲကြည့်ရမှာပါ olympic ပွဲတော်ကတော့တကယ်ကောင်းမွန်နဲ့ပြီးသွားနိုင်ပါလေဒါပြင်ဘာဖြစ်မလဲဆိုတော့တော့ဘသူသိနိုင်မလဲဗျာစောင့်ကြည့်ရမှာပါတိတ်မချခင်တော့သိရပါလိမ့်မယ်ကျွန်တော်တော့တိတ်မထင်ပါဘူး olympic ပွဲတော်ကျင်းပဖို့ရှိနေတာကြောင့် american နဲ့ japan korea ပူးတဲ့စီလေးချင်းမှုတွေကိုရက်ဆိုင်ထားပေမဲ့ဒီအားကစားပွဲတွေပြီးတာနဲ့ပြန်ဆမဲ့အကြောင်းပြောဆိုထားပါတယ်မြောက်ကိုရီးယားကတော့ကိုရီးယားနိုင်ငံဆက်ဆက်ရေးတိုးတက်ကောင်းမွန်လာစေဖို့အတွက်ပူးတဲ့စီလေးချင်းမှုတွေဆက်မလုပ်ဖို့တောင်းဆိုထားတာပါတစ်ချိန်တည်းမှာပဲမြောက်ကိုရီးယားကနောက်ထပ်ရန်လိုမှုတွေထပ်လုပ်လာမယ်ဆိုရင်အခက်အသက်နဲ့စီးရဲတိုက်ခိုက်မှုတွေနဲ့တုံ့ပြန်သွားဖို့ဆိုတော့အမေရိကန်အစိုးရတွင်ပြောဆိုဆွေးနွေးမှုတွေလည်းပို့ပြီးတော့ကြိုလာနေပါတယ်ဒီနည်းလမ်းကတော့ဒေသရင်းမှာသွေးထွက်တံယိုပြိပခါဖြစ်လာနိုင်စေတဲ့အန္တရာယ်လည်းရှိနေတာပါရှင်